တရားမရဘူးတပည့်ရမစီရောမလားဝေးတပည့်ရမစီရောနော်ဒါမှရှင်ပေါ်လေးလေးဘုနာဟာနည်းနည်းရောရယ်တပည့်ကြီးမလေးတပည့်ကြီးမလေးတပည့်ကြီးရမလားဘုလေးကောင်းကောင်းခဏစမ်းမြတ်တပည့်ရကောင်းကောင်းတပည့်မယ်刚刚的飞机好不啦？空啊！你好啦，飞出去啦！哎，你没几把钱了，其实家要刚好是一面的。其实也没几把，还没来年过呗，没办法。ဒါလေးချစ်စစ်စီမံကိုဒါလေးကြိုက်တယ်ကိုနော်တပွင့်နေတော့ကွာဘွားရေပွင့်လေးလည်းလာတော့ကတော့ကြောက်တတ်မြင့်နေကိုပယ်ကြီးရတော့ပဲပယ်ကြီးကြီးလေးရှိမယ်17တဒမ1 14တဒမ6 5တဒမ9 9ကလပ်ခွဲတော့ကျွန်တော်ခမန်းတယ်ကွာနော်သူရပယ်ကောမတိတ်မင်းကိုကွာနော်ကျွန်တော်မှန်းတာတက်ကိုလည်း point 5လောက်ရင်တက်တက်သွားမယ်။ဒါလည်းခုနကပြန်ပြရတယ်